Hello ladies and gentlemen, guys and girls. My name is Swine for Gula again from sandygula.org. Today I'm going to make sure you join Bora Chong Lila Tengjawa with me. No, CSS Bora. CSS Bora is my Bora web video. I'm going to show you how to use Bora web to check log video. I'm going to show you how to use Bora type. Bora type is going to be my easy to use. Bora style. Bora style is going to be solid video. Name video. I'm going to show you how to use dotted video.ပဲပေးလို့ရတယ် group ပေးလို့ရတယ် rich ပေးလို့ရတယ်လက်တွေ့သွားလေးလာမယ်ကျွန်တော်ပြောနေကြတယ်မိတ်ဆွေတို့ဒုံးပေါက်ပါဆိုလို့ file ဆိုပြီးတော့ new ကျွန်တော် html file control css _09 010 110 ဒီကတခုခုပြကြော်ခဲ့တာ bod ရ border.html လို့ပေးတာကြော်ခဲ့မတက်တာနောက်မှစဉ်းစားရမယ်ပြီးရင်ကျွန်တော်လာပြီးတော့ h1 dot save ကိုတည်ဆောင်မယ် h1 h1 အမြောက်တန်းထဲထဲမှာကျွန်တော်ကဟဲ့လို့လို့ပါမယ်ပြောလိုက်မယ်။အမြောက်ကိုလို့ဆက်ဟဲ့လို့ပါမယ်ပြောမြောက်အမြောက်တန်းမပြောလို့ရတာ။ H1 save ကိုဆိုပြီးတော့ကျွန်တော်က H1 save ကို H1 လို့ဆိုတိတ်မရှင်းဘူးကြာကျွန်တော်က။အဲ့ဒါ paragraph နဲ့လုပ်လိုက်မယ် paragraph အမြောက်ကျွန်တော်တန်းဆိုပြီးတော့ tag ခေါ်လိုက်မယ် paragraph ထဲမှာကျွန်တော်ကနံပါတ်1ကိုကျွန်တော်ဘာ style လို့ပြီးမလဲဆိုတော့အာ border name ပေါ့ဗျာ border name တို့အားလုံး border style လို့ပေးထားမယ် pod ရ border style style okay good နံပါတ်1ကိုကျွန်တော် name လို့နော်နံပါတ်2ကိုကျွန်တော် dot လို့နော် dot ပြီးနံပါတ်3ကို solid လို့နော် solid ဒီ solid နံပါတ်4ကိုကျွန်တော် double လို့ dubin double နံပါတ်5ကိုကျွန်တော် groove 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 နံပါတ်6ကျော် rich idge idge rich နံပါတ်9ကျော် insert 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 နံပါတ်10ကျော် offset ထားမယ် outset offset okay ဒီနှစ်ခုခဏဖြတ်ထားအောင်မယ်သူ class name တွေတစ်ချက်ပေးထားမယ်ဒီပထမတစ်ခုကျော် class x equal to ဆိုပြီးတော့သူကျော်ကဘာလို့ပေးထားမလဲဆိုတော့ none လို့နော်ဒုတိယတစ်ခုကျော်ကျွန်တော် class x equal to class x equal toဒီရတခုရောအာကျွန်တော် CIA class x equal to တို့ကျွန်တော်ကအာ dot လို့ပြီးရမယ်ဒီခုကကျွန်တော်တတိယတခုက solid လို့ပြီးမှာနော် solid တခု double လို့ပြီးမှာကျွန်တော်ကပြီးပစ္စမတခု groove လို့ပြီးမှာစတမတခု rich လို့ပြီးမှာပထမတခုကို insert လို့ပြီးမှာ insert လို့ပြီးမှာအဲ့ဒီမှာတခုကိုကျွန်တော် outside လို့ပြီးမှာနော်အဲ့တော့ကျွန်တော်လာပြီးတော့ style ထည့်မယ် UI style အဖွင့်ပေးတယ်ဆိုပါရဂရီအားလုံးကိုနံပါတ်1ဆက်လက်မှတ်လိုက်မယ်ပါရဂရီအားလုံးကိုဆက်လက်မှတ်ပြီးတော့ကျွန်တော်ကအာ BYD ရ border width ကို5 pixel လောက်ကျော်ပေးတာ border width ကို5 pixel လို့နော်အဲ့တော့အားလုံးကိုဆက်လက်မှတ်ပြီးတော့ကျွန်တော်တစ်ချက်တော့ကြည့်ကြည့်အောင်မအနေထားဖြစ်လာမလဲဆိုတော့ကြည့်အောင်လို့ဆိုရင်ဒီမှာလာကြည့်ရင် border width ပဲထည့်ရတယ်နော် okay border width ထည့်ရုံနဲ့အလုံးမလို့တွေဘူးလေနော်အလုံးမလို့တွေဘူးမဆိုရင်ကြည့်လိုက် border width ထည့်တာနော်အဲ့တော့ตัว border เนี่ยบาถ่ายมาเลยจอ border type บาถ่ายมาเนาะ sorry บาจี้ border style มาถ่ายมาเออ border style มาถ่ายมาเลยสรุปว่าจอลาไปแล้ว border style BYD อ่ะ border SY style โอ DOT DOT ดอทเตะเลยจอถ่ายได้มั้ยดอทเตะเลยถ่ายไม่รู้เปลี่ยนมาเหมือนกันจะลาจี้ได้ border dot เตะเสร็จเลยเนี่ย border เปลี่ยนมาเนาะพี่ border color จองถ่ายได้ BYD อ่ะ border C1 color red เลยเปลี่ยนได้มั้ยถ้าเป็น dot red นี่ขึ้นมาเนาะอันนี้เอาเสร็จเลยขึ้นมาโอเคအဲ့ဒါကိုကျွန်တော်ကဒီ class 1 name class 1ကိုနာမည်မှာမယ် dot 1 class 1မှာကျွန်တော်ဒီတိုင်းထားလိုက်မယ် byd ရ border syi style ကို name လို့ထားမယ် class 2မှာကျတော့ dot ဆိုတဲ့ class မှာကျတော့ကျွန်တော်ကလာပြီးတော့ dot dot မှာကျတော့ပြီးရင် border syi style ကို dot လို့ထားလိုက်မယ်နော်ကျန်တဲ့ကောင်အားလုံးကိုမထားအောင်အားလုံးကိုဒီတိုင်းပဲထားမယ်โอเคနော်ပထမတစ်ခုက border style နဲ့ဒုတိယတစ်ခုက border style dot နော်အတတရတစ်ခုကကျတော့ကျွန်တော် solid ကောင်လीနော်solid ကောင်လည်းကျွန်တော် select lambda solid ဆိုတဲ့ class ကိုပြီးရင် border syi style ကို syi solid လို့ပြီးတာဒါဆိုရင်ကျွန်တော်ဘယ်လိုဖြောင်းရအောင်ဒီကကျတော့အတူဖြောင်းရအောင်နော် solid solid ကကျတော့နော်ပြီးရင်ကျွန်တော် dubin double class ကို select map paragraph မှမှာ double paragraph double ကောင်လीနော် border တူကျတော့ကျွန်တော် syi style ကိုတူကျတော့ dubin double လို့နော်အားလုံးတို့ double လीနော် double class ဒီကနော် double မျိုးစုံမိတ်ဆွေတို့တို့ပေါအောင်ကျွန်တော်လုပ်ပြရအောင်နော် .pygroove group ကိုကြတော့လဲကျွန်တော်က
border as you are style grov groove လို့ပြီးတယ်ဒါဆိုဒီပုံစံလေးဖြစ်ပါဦးဗျာ groove ကเนาะ okay ပြီးရကျော် .rid ge rich ကိုကြတော့လဲ bord ရ border as you are me style ကို rid ge rich လို့ပြီးတယ်ဒါဆိုဒီပုံစံလေးဖြစ်မယ် style เนาะ rich เนี่ยကျွန်တော်တို့ကဘာလဲအသိမပွားအောင်ဖြစ်သွားတယ် rich เนี่ย groove เนี่ยအသိမပွားအောင်ဖြစ်တယ်ဒါပေမဲ့တခြားကျွန်တော်တို့ကြည့်ကြည့်ရင်တော့ကွာမယ်တူတယ်ကွာရော groove ကအတွင်းကောင်ကပန်းရောင်အဖျော်လေး rich ကကြတော့အပြင်ကောင်ကပန်းရောင်အဖျော်အတွင်းကောင်ကအနီတူနော်ကွာရအများကြီးအဲ့တော့ပြီး rich ပြီးွားရင်ကျွန်တော်ပါလာမယ် dot ဆိုပြီးတော့ inset insert insert မှာလည်းကျွန်တော် border syin style ကို syin style ကို inset inset insert လို့ပေးထားအဲ့ insert ကကြတော့အတွင်းဘက်ဝင်မယ်နော်အပေါ်ကောင်ကအနီအောက်ကောင်ကပန်းရောင်ဖြစ်သွားအဲ့တော့အောက်ညာကကြတော့outset ကြာနေတဲ့ကျွန်တော်တို့ dot outset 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 ကကြာလဲ border style insert ပြောင်းပြောင်းပါဗျာနော် outset outset လို့ insert ပြောင်းပြောင်း outset မဲ့လက်ဒီပုံစံလေးဖြစ် outset ကတော့အဲ့တော့ကျွန်တော်မလာပြီးတော့ control 0နှိပ်ထားမယ်ဒါမူရင်းအခြေအနေပေါ့ကျွန်တော်နည်းနည်းလေးချဲပြီးမေ့ရှုမြင်တာအောင်လို့အဲဒါ border ကြီးရဲ့ border အားလုံးပဲလေနော်တခုစီ border style နဲ့ပြီးရဲ့ border color ပြီးရတဲ့ border width ပြီးရတာပဲနော်ဘာမှမခက် border color လဲနော်ဘောရာကဘလို့ဖြစ်တာလဲဆိုဘောရာကဒီလိုပြကျွန်တော်လည်းပြခံနေလို့ဘောရာဒီလိုအပိုင်းလေးပိုင်းပေါင်းလာတာဗျာအဲ့အပိုင်းလေးပိုင်းပေါင်းလာတာကဘောရာပဲလေနော်မေဆူတတိထားမိလားတော့မသိဘူးအပိုင်းလေးပိုင်းပေါင်းလာရင်ဘောရာအဲ့ဒါနောက်ပိုင်းကျရင်ကြော်ပြပြပြမယ်ပြီးတော့ဘောရာ top style လို့ left style လို့ right style လို့ကျွန်တော်လုပ်လို့ရတာနော် top style left style right style border style ပြီးရင်ကျော်ကokay တော့ right border left ညာရင်းနဲ့တော့နော်ညာရင်းနဲ့တော့မဆို top right border left ပေါ့နော်အဲ့တော့ဒီကြော်ချက်မှာပြပေးမိဆွေကိုဥပမာကျွန်တော်ကဒီ paragraph တစ်ခုပေါ့နော်ဘာမှတန်ဖိုးမထည့်တာအကောင်ကျွန်တော်က class ကို0လို့ပြလိုက်မယ် class ကို set e out 0လို့ပြလိုက်ပါရယ် class set e out 0ကျွန်တော်က byd ရ border 50 pixel လို့ကျွန်တော်ပြထားမယ်နော်ပြီးရင်ကျွန်တော် border ရဲ့PORD ရ border CUR ဝါကာလာကို red လို့ပြီးလိုက်မယ် POR PORD ရနော် border ကာလာကို red လို့ပြီးလိုက်မယ်အဲ့ဒါဒီလိုကြည့်လိုက် refresh လုပ်လိုက်ရင်ဒီက content မရှိလို့လုံးမလုပ်ဘူးဖြစ်နေနော် content မရှိလို့လုံးမလုပ်ဘူး border style name ဆိုတော့0ကမှာလဲ0 class ကဒီမှာကျွန်တော် content တခုတော့ထည့်လိုက်မယ် s လို့ဟောရမှာ s တော့ပြီးရင်သူက s ကို ZERO ZERO 0border 50 pixel border style material border syin style syin di solid လို့ကျွန်တော်ပြလိုက်အဲ့ဒါဒီလိုဖြစ်သွားတယ်မယ်တို့ရောနော်ဒီလိုအကြီးဖြစ်လာတယ်မယ်ဆိုတော့တို့မလားအဲ၄ဘက်၄လာဗျာ top ရယ် border ရယ် left ရယ်အဲ့ဒါတကယ်လို့မှကျွန်တော်တို့ကdevice ကြီးကိုအလှပေးခြင်းလို့ border style လို့မပြောတော့ဘူးမပြောဘဲနဲ့ border top style top style ကျွန်တော်က syin di solid ပေါ့ပြီးရင် top style solid ဆိုတော့အပေါ် style solid ဖြစ်သွားတယ်မယ်လည်း refresh လုပ်လိုက် top style solid ဖြစ်နေတယ်အမေရှိမတိတာဒီမှာ s ကဒီအောက်ပါရောက်နေလို့ရောအဲ့တော့ကျွန်တော် right style မှာပြေးကြည့်မယ် border r g d r syin style ကိုကျွန်တော် dot d d dot တလို့ပြလိုက်မယ်ဒါဆိုရင်ညာဘက် style အဆက်လေးနဲ့ဖြစ်လာတာပါဒါကြည့်နေလို့ကျွန်တော် control 0ဖိပြမယ်ဟိုဒါကြည့်နေလို့ဒီကောင်ပြောတာပါဏတာအကြည့်နေလို့ဒီမှာ2ကျွန်တော် 2px လောက်ပဲထားလိုက်အဲ့ဒါအပေါ်ကကောင်ကကြတော့ဟိုအထူးအောက်ကောင်ညာဘက်ကကြတော့ဒီတိုင်းမှာအဆက်လေးရဖြစ်တယ်တို့မလားဟိုညာဘက်စုံစုံကြည့်လိုက်ကြပြင်ကြောက BOD ရ border BODD1 border SY style ကြတော့ကျွန်တော်က GROV groove ပေးထားတယ်အဲ့တော့ outline groove ဖြစ်နေမှာကြာနော် outline groove style ဖြစ်နေမှာပါဟုတ်တော့ပြင်ကြောက်မှာလာပြီးတော့ BORD ရ border RFD left as RFD left SY RE style left style ကြတော့ကျွန်တော်ကICD ink ဆက်လုပ်ပေးလိုက်နော်လေးမျိုးမတူအောင်ကျွန်တော်ပေးပြရမှာပြန်နော်ဒီမှာလေးမျိုးမတူတော့တာဆိုပြန်ရပေါ်အောင်မတူဘူးလေနော်အဲ့ဒါကိုအလိုကစားလို့ရတယ်လို့ border top right border left ကိုတချို့ကတော့တကယ်အဓိကကစားတာကဒီလိုကစားတာပါဆေးပြီးတော့ကျွန်တော် run line ဒီပုံစံပေါ်တော့အားလုံးအဲ့ဒါမှကျွန်တော်တို့အားလုံးကို50လို့ထားလိုက်တယ်ပြီးရင် border style ကို solid top right border left နော် border top style ကိုအလိုလို border style ကို solid လို့ထားလိုက်တယ်အဲ့လိုမျိုးတော့အထူးဖြစ်သွားပြီးတော့ဒီဘက်လေးလည်းညီမြအောင်ဆိုရင်အရှိမပြီးတော့အရှိမပြီးမဲ့တော့ပြီးဘာပေးလိုက်လဲဆိုတော့0မှာကျွန်တော်က JSP1 display inline
blue brown orange လိုထားတယ်အဲ့ဒါဒီလိုထားကြည့်ဒါမတူဘောကာလာလေးမျိုးဖြစ်နေမှာဆိုတော့တွေ့မလားပေါ့ပါအပြားရဲ့အနည်းရနော်အပေါ်ကနေအောက်ကနေကျွန်တော်နည်းမာဂျင်ပေါ်တာနည်းနည်းကန်ထည့်လိုက်အောင်မာဂျင် show hand property နဲ့ရေးမယ်ဆို border style လို့ရေးပြီးတော့ဒီ number 1က dot 1က top style ဖြစ်မယ် solid က right style ဖြစ်မယ် double ကကြတော့ border style ဖြစ်မယ် dash ကကြတော့ left style ဖြစ်မယ် အဲ့တော့အခုရေးရတဲ့ကျွန်တော်အရှိမေးရေးဘယ်လိုရေးလို့ရပြီလဲကျွန်တော်အခုက border style ဆိုပြီး level လေးလမ်း ပေးနေတာအဲ့တော့ dot dot left style ဖြစ် top style ဖြစ်မှာပေါ့နော် ပြီးရင်ကျွန်တော်က GROV groove ဒီကောင် INSET insert OUTSET outside အဲ့ဒါဆိုရင် dot တက်ကကြတော့ top right border လောက်တွားမယ်ဆိုတော့ဒီကောင်က top ဒီကောင် right ဒီကောင် border ဒီကောင် left အဲ့ဒါတွားလိုက်မယ်နော်ပြီးရင်တော့ချက်လုပ်လိုက်ဒီလိုဖြစ်နေပြီနော် style မမိလို့ဖြစ်နေမျိုးစိတ်မပူအောင်နောက်ကြကျွန်တော်ရှင်းလာပါတယ်နော်အဲ့ပြီးတော့ကျွန်တော်ကတကယ်လို့ show hand property နဲ့ပေးခြင်းလို့ 3 မျိုးနဲ့ပေးရဆိုရင်တော့ sheet တစ်မျိုးက top layer တစ်မျိုးက left right ညာဘက်ကတစ်မျိုးကပေါ်တန်ဖြစ်နေမယ်โอเคဟုတ်ကျွန်တော်ပြလိုက်ရအောင်အဲ့တော့ဒီလိုလုပ်ရမယ်ကျွန်တော်သုံးမျိုးနဲ့ပေးကြည့်လိုက်မယ်အဲ့ဒါဆိုရင်ဒီအောက်ဆက်ကိုကျွန်တော်ဖြတ်ချလိုက်အဲ့ဒါဆိုဒီက ดอทดอทเบียร์เลฟไรท์โอเคอ่ะจะจะต่อไปจ้ะนะမျိုးတွေပြင်မယ်အဲ့ဒါဆိုရင် okay border လောက်ခဲ့တဲ့ဝန်တာတရားကောင်းလိုက်တာကျွန်တော်တော့တင်ကစားပြီးလက်တွေ့နည်းနည်းလုပ်လို့ရပြီအခုဘောရပတ်တိုက်ပြီးဆိုလေးလာတယ်နည်းတော့မနည်းတော့ဒီစားလေးကျူးစားပြီးလေးလာမယ်အခုတင်ကစားတော့ဘာမှရမချီးစုများတယ်ဘာ149 ဆက်ပြီးကိုတော့